စာရဘရဇင်းညံမှတ်တာအရန်ကြီးမူးလာတယ်ဗျာဘလို့လောက်ရပါမလဲဗျာယောဂီကဇင်းညံလျှောက်တဲ့ကံဒါမူးတက်တယ်ဒါဘုန်းကြီးရင်ဒီဇင်းညံကံတန်းမှာလဲဟောရတယ်နော်မူးတက်တယ်အရန်မူးလာရင်တော့မျက်လုံးလေးဖွင့်ပြီးလျှောက်ပြီးတော့တားကြီးခေါင်းကြီးကိုမငုပ်ထားနဲ့ခေါင်းကိုနည်းနည်းဟောလို့တက်တောင့်တတလေးထားထားပြီးတော့လျှောက်နော်ခေါင်းတအားငုပ်ပြီးအောင်ဆိုင်ရင်လဲမူးတက်တယ်နော်မူးတက်တယ်အထူးသဖြင့်ဇင်းညံလန်းစုံတဲ့အခါမှာရက်တယ်ရက်တယ်ရက်တယ်လှဲ့တယ်လှဲ့တယ်ဆိုအဲ့လိုလှဲ့တဲ့ခါမှာပုံမူးတက်တယ်အာဒီမျက်လုံးလေးဖွင့်ပြီးတော့ဖြည်းဖြည်းလေးလှဲ့ပေါ့မျက်လုံးကတိတ်မဖွင့်ဘဲနဲ့အာရန်အာယုံဆိုင်ရင်လည်းမူးတက်တယ်အာနေလို့လည်းမူးတက်တာပေါ့တဘာဝပေါ့နော်အဲ့တော့ဖြည်းဖြည်းလေးလှဲ့ပါဒါကတော့မူးတက်ပါတယ်နော်အဲ့ရတဘာဝပါပဲယောဂီကဟောလို့အေးစာနေလို့အာနေတာတွေးတူလို့တွေးကြလို့စီချိုကြောင့်ယောဂါကြောင့်အာလည်းမူးတက်တယ်တရားရဲ့တဘာဝမှာလည်းအာနေတဲ့ခါမှာအဲ့လိုဖြစ်တတ်ပါတယ်ငါတရားကြောင့်လည်းဖြစ်တတ်ပါတယ်။ဘာပဲဖြစ်ဖြစ်အတတ်နဲ့တော့နည်းနည်းလေးကြည့်ယူဆိုင်။အဲဇင်းညံအရန်အမတ်စိတ်လွန်းသွားရင်ကိုယ့်ရဲ့တတိတမာကြီးကမလိုက်နိုင်မင်းနဲ့အမတ်အရန်စိတ်လွန်းသွားရင်လည်းမူးတက်တယ်။အကြံအမတ်လေးကိုပြန်လျှော့ပေါ့။နော်။ဒီကြွားတဲ့လမ်းနဲ့ခြားတဲ့ကိုကသုံးမှတ်နဲ့ကြွားတဲ့ခြားတဲ့လောက်မှတ်လိုက်ပေါ့။နော်။လမ်းနဲ့မမှတ်တော့ဘဲနဲ့အဲ့လိုမျိုးခြေတလမ်းကိုနှစ်မှတ်လောက်ပဲမှတ်လိုက်ပေါ့။အဲလိုဆိုရင်အမူးလျော့သွားတတ်တယ်။အဲ့တော့ဟောလို့တချို့ကြောင့်လည်းခြေတလန်းကိုဘုန်းကြီးပြောသလို၈ချက်တို့၉ချက်၁၀ချက်တို့မှတ်တာရှိတယ်။အဲ့လိုမှတ်တဲ့ကောင်ကအဆင်ပြေတဲ့ကောင်တော့ကောင်းတယ်အဆင်မပြေတော့ဘူးဆိုရင်ဒါမူးတလို့လို့ဘာလို့လို့ဖြစ်ပြန်ရောအကြောင်းလည်းကိုယ့်ရဲ့အမှတ်လေးကိုပြန်လျှော့ပေါ့။ကိုကတိုးကြည့်လိုက်ဘယ်လောက်ထိတိုးနိုင်တယ်လဲခြေတလန်းကို15မှတ်ထိရသလားအမှတ်20ထိရသလားမှတ်လို့အဆင်ပြေတိုးတိုးတိုးပြီးမှတ်သွားဘယ်လို့မှအဆင်ပြေလျှော့လျှော့လျှော့လိုက်ဖုံးမကြောင့်ဘယ်နဲ့မှတ်ဘယ်နဲ့ချက်မှတ်ရမယ်လို့ဖုံးမကဘတော့မှယောဂီတို့မတင်ပေးဘူး။ဘာလို့လဲအချိန်နေပေါ်မူတည်ပြီးယောဂီကတိုးတက်အောင်အထုပ်ဖို့ပဲဘုန်းကြီးကပြောတာဘုန်းကြီးတို့အရင်တော့ကတော့ဒီလိုတွေမသိခင်ကသုံးမဲ့ဆိုသုံးမဲ့ကြီးပဲပြပြမပြပြခြေတလန်းကို၅ချက်ဆို၅ချက်ကြီးပဲမှတ်ခဲ့ရတယ်ဒါဘုန်းကြီးအတွေ့အကြုံနဲ့ပေါင်းဆက်ပြီးအခုပြောလို့တာကတော့ဒါဒါဘယ်နဲ့ချက်မှတ်မှရေလို့မပြောလို့ဘူးရသလောက်များများမှတ်နိုင်လေကောင်းလေပဲဒါလို့မှတ်နေရင်လည်းအဆင်မပြေဖြစ်လာရင်ပြန်လျှော့လိုက်အစင်ပြပြင်းပြန်တိုးမှတ်လိုက်ဒီလိုကအကောင်းဆုံးပဲဒါပုံနေနည်းမရှိဘူးတရားတိုးတက်ဖို့အတွက်အချိန်လေးပေါ်မူတည်ပြီးဘုန်းကြီးကမှတ်တယ်နီးပြောပြတာဟုတ်ပြီနော်ယောဂီ